အားလုံးကိုမင်္ဂလာပါ။ဩဂတ်လ19ရက်နေ့အတွက်ပေးပို့ထားတဲ့ရုပ်ဝေသာသနာသတင်းရဲ့ခေါင်းစဉ်ကတော့ထောင်သားတွေလွတ်မြောက်မှုဖြစ်ပါတယ်။တင်ပြသူကတော့ Riser ဖြစ်ပြီးပိုလန်နိုင်ငံကဖြစ်ပါတယ်။ Christopher ဟာပိုလန်နိုင်ငံကတရားပွဲစီသူ့ဇနီးတင်နဲ့သွားတဲ့အခါမှာအင်မတန်မှစိတ်ပျက်ခဲ့ရပါတယ်။သူ့ဇနီးတွေကတရားဟောဆရာဟာတရားဟောတဲ့အချိန်ကမှဗီဒီယိုကလေးတွေပြပြီးတော့ဟောတယ်ဆိုတဲ့အကြောင်းပြောပြခဲ့ပါတယ်။အိမ်မှာသူ့ဇနီးတွေကိုချိန်ဆခဲ့ပါတယ်။ဒါဟာသူမအတွက်နောက်ဆုံးအသုံးမချခြင်းပဲဖြစ်ပါတယ်။သူမကနှက်ဖြန်ကြရင်ကျွန်မအိမ်ကနေထွက်သွားမယ်။ကလေးတွေကိုလည်းခေါ်သွားမယ်။ဒီအိမ်မှာရှင့်စီကနေအကောင်းမြင်တဲ့အရာတစ်ခုမှမကြားရဘူးဆိုပြီးတော့မှသူမကပြောခဲ့ပါတယ်။အဲ့ရမွင်ခင်လေးမှာသူမကတနာစရာကောင်းလောက်အောင်ခရစ်စတိုဖာဘက်ကိုလှည့်ပြီးတော့မှတင်ဆုတောင်းကြည့်ပါလား။တင်ဆုတောင်းတာတစ်ခါမှမကြားရဘူး။ဘုရားသခင်စီမှာတောင်းကြည့်ပါ။ဘုရားသခင်ကပဲတဲ့နှလုံးသားကိုပြောင်းလဲပေးနိုင်မယ်ဆိုပြီးတော့မှပြောခဲ့ပါတယ်။ခရစ်စတိုဖာဟာသူ့ဇနီးတဲ့ကိုချိန်ဆပြီးတော့အဲ့ရဝင်ခဲ့ပါတယ်။ဒါပေမဲ့သူလုံးဝအိတ်မပြောခဲ့ပါဘူးညတကောင်ချိန်ရောက်တဲ့အခါမှာမိဖို့ချောင်ဘက်ကိုသွားပြီးတော့ဘုရားသခင်ထံမှာဆုတောင်းခဲ့ပါတယ်ကိုတော်ရှိနေသလားဆိုတာကျွန်တော်မသိပါဘူးကျွန်တော်ကတော့အယံဆိုးတဲ့လူတူဦးပါကျွန်တော်ချစ်တဲ့ဇနီးနဲ့ကလေးတွေကိုနာကျင်စေခဲ့ပါတယ်ကျွန်တော်အယက်တောက်ပါတယ်ဒီလိုပုံစံနဲ့ကျွန်တော်အသက်မရှင်ချင်တော့ဘူးကျေးဇူးပြုပြီးတော့ကူညီပေးပါဆိုပြီးတော့မှဆုတောင်းခဲ့ပါတယ်ခရစ်စတိုဖာဟာဘုရားသခင်ကိုနိုင်ဝက်လောက်ထိစကားပြောခဲ့ပါတယ်ဒါပေမဲ့ဘုရားသခင်ထံကနေဘာတုံ့ပြန်မှုမှသူမရခဲ့ပါဘူးမနဲ့မိုးလင်းတဲ့အခါမှာပုံမှန်အတိုင်းပဲအလုပ်ကိုဘတ်စကားနဲ့သူသွားခဲ့ပါတယ်ဘတ်စကားပေါ်မှာသူတငယ်ချင်းတွေနဲ့ပြန်တွေ့ဆုံတဲ့အခါမှာဆဲဆိုတဲ့စကားရိုင်းစိုင်းတဲ့စကားတွေပြောခဲ့ကြပါတယ်ဒါသူတို့အတွက်ဘာမှမဟုတ်ပါဘူးပုံမှန်အနေထားတစ်ခုပါပဲဒါပေမဲ့ဒီချိန်ခါမှာပထမဦးဆုံးအချိန်အနေနဲ့သူ့စိတ်ထဲမှာအဲ့ဒီအရာကိုမနစ်သက်ခြင်းဖြစ်ပေါ်လာခဲ့ပါတယ်။ဒါဘာကြောင့်လဲဆိုပြီးတော့မှသူ့ကိုယ်သူအံ့ဩနေမိခဲ့ပါတယ်။အလုံးမှာခရစ်စတိုဖာနဲ့သူ့ရဲ့အပေါင်းအဖော်တွေဟာပိုက်ဆံဆုပြီးတော့အယက်တောက်ခဲ့ကြပါတယ်။ဒါပေမဲ့ခရစ်စတိုဖာဟာအယက်မတောက်ခဲ့ပါဘူး။အယက်တောက်မဲ့အစားအိမ်ကိုပဲတန်းပြန်လာခဲ့ပါတယ်။ဒါနဲ့သူဆုတောင်းပါတယ်။ဘုရားသခင်ကျွန်တော်ဇနီးတွေကိုအိမ်ကနေမထွက်ဖို့ရန်အတွက်လှုပ်ပေးပါလားဆိုပြီးဆုတောင်းခဲ့ပါတယ်။အိမ်ရောက်တဲ့အခါမှာဇနီးတွေနဲ့ကလေးတွေဟာဆိုရင်အိမ်ကနေထွက်ဖို့ရန်အတွက်အထုပ်ပိုးတွေသူတို့ပြင်ဆင်နေတာတွေ့ခဲ့ရပါတယ်။ဒါနဲ့ပဲခရစ်စတိုဖာကချစ်သူရဲ့နောက်တစ်ခါအခွင့်အရေးလေးတော့ပေးပါလားဘဝအသင်းနဲ့ငါတို့ပြန်စားကြရအောင်လေဆိုပြီးတော့မှသူတောင်းပန်ခဲ့ပါတယ်။ဇနီးတွေကလည်းကောင်းပြီနောက်တစ်ချိန်အခွင့်အရေးပေးမယ်ဆိုပြီးတော့မှဇနီးတွေကပြန်လဲပြီးတော့တုတ်ပြန်ခဲ့ပါတယ်။နောက်တစ်နေ့မှာခရစ်စတိုဖာဟာတရားဟောပွဲကတရားဟောဆရာစီကိုတွားပြီးတော့မှဆစ်လစ်တောက်ရင်းနဲ့သူကပြောခဲ့ပါတယ်။ကျွန်တော်ယဉ်နှစ်ချင်းခံချင်ပါတယ်။ကျွန်တော်ဇနီးတွေကတောက်ကြနေမှာနှစ်ချင်းခံလိမ့်မယ်။အဲ့ဒီချိန်ကကျွန်တော်လဲကျွန်တော်ဇနီးတွေနဲ့အတူနှစ်ချင်းခံချင်တယ်ဆိုပြီးတော့မှတရားဟောဆရာကိုပြောခဲ့ပါတယ်။ဒီချိန်ကမှငင်းဆူခဲ့မယ်ဆိုရင်ခရစ်စတိုဖာဟာနောက်တစ်ချိန်တောင်းဆိုမှုပြုလုပ်တော့မှာမဟုတ်ဘူးဆိုတာတရားဟောဆရာကသိခဲ့ပါတယ်။ဒါကြောင့်တရားဟောဆရာအတွက်အင်မတန်မှအကျက်ရိုက်ခဲ့ပါတယ်။သခင်ဖျားခရစ်စတိုဖာအနေနဲ့ယဉ်နစ်ချင်းခံဖို့တောင်းဆိုခဲ့မယ်ဆိုရင်ကျွန်တော်အနေနဲ့ဘယ်လိုလုပ်ရမလဲဆိုပြီးတော့မှတရားဟောဆရာဆိုရင်တိတ်တဆိတ်ဆုတောင်းခဲ့ပါတယ်။ခရစ်စတိုဖာကကျွန်တော်စိတ်လေးဆွဲနေတာကျွန်တော်သိပါတယ်။ဒါပေမဲ့တောက်ကြနေမှာဖြတ်ဖို့ကျွန်တော်ဂရုပေးပါတယ်ဆိုပြီးတော့မှပြောခဲ့ပါတယ်တောက်ကြနေမှာခရစ်စတိုဖာကတရားဟောဆရာစီတွားပြီးတော့မှပါစတာရေဒီမနေ့ထားတဲ့အချိန်ကနေစပြီးတော့ကျွန်တော်ဆေးလိမတောက်တော့ဘူးဆိုပြီးတော့ပြောခဲ့ပါတယ်တရားဟောဆရာနေနဲ့ဘာလို့ရမန်းကိုမသိဘူးဖြစ်သွားပါတယ်အသင်းသားတွေကဘယ်လိုစဉ်းစားနေကြမလဲဆိုတာသူစိုးရင်ခဲ့ပါတယ်ဘယ်လိုပဲဖြစ်ဖြစ်ခရစ်စတိုဖာနဲ့သူ့ဇနီးတွေကိုယဉ်နစ်ချင်းပေးပွင့်အတွက်တရားဟောဆရာကစိတ်ဆုံးဖြတ်ချက်ချခဲ့ပါတယ်ယဉ်နှစ်ချင်းခံပြီးတဲ့အခါမှာခရစ်စတိုဖာဟာဆိုရင်ထောင်ထဲမှာရှိနေတဲ့လူငယ်တွေစီတွားပြီးတော့မှဘုရားသခင်ရဲ့တင်းစကားဟောပြောရင်းတသက်ခံချင်ကြောင်းတရားဟောဆရာကိုပြောခဲ့ပါတယ်။တရားဟောဆရာဟာမျှော်လင့်ခြင်းအသင်းတော်မိသားစုဝင်ကကြီးပြင်းလာတဲ့သူတဦးဖြစ်ပြီးအသက်ငယ်ရွယ်သေးတဲ့အတွက်ကြောင့်မလို့ဒီရာတွေအတွက်အတွေ့အကြုံသူ့မှာမရှိခဲ့ပါဘူး။
ဘာလို့ရမှန်းလဲသူမသိခဲ့ပါဘူးခရစ်စတိုဖာကစိတ်မပူပါနဲ့ထောင်ထဲမှာသွားလေဖို့ထောင်မှုစီမှာခွင့်ပြုချက်ကျွန်တော်တောင်းဆိုလို့ရတယ်ဆိုပြီးပြောခဲ့ပါတယ်တရားဟောဆရာကလည်းကောင်းပါပြီဆိုပြီးတော့ပြောခဲ့ပါတယ်တရားဟောဆရာကသခင်ဖျားကျေးဇူးပြုပြီးကုညီမဆတော်မူပါအကျဉ်းသားတွေစီမှာဘယ်လိုလှုပ်ရှားရမယ်ဆိုတာကျွန်တော်မသိဘူးဆိုပြီးတော့တိတ်တဆိတ်ဆုတောင်းခဲ့ပါတယ်ထောင်မှုကပါစတာအနေနဲ့အခွင့်တခါတော့ရမယ်တင့်တရားဟောချက်ဟာညီငွေစရာကောင်းပြီးတစုံတယောက်ကရက်ခိုင်းမယ်ဆိုရင်နောက်တစ်ခါပြန်မလာနဲ့တော့ဆိုပြီးတော့မှထောင်မှုကပြောခဲ့ပါတယ်တရားဟောဆရာအနေနဲ့သခင်ဘုရားဒီအရာဟာခက်ခဲတဲ့စိန်ခေါ်မှုတစ်ခုဖြစ်ပါတယ်ကုညီမဆတော်မူပါဆိုပြီးတော့မှဆုတောင်းခဲ့ပါတယ်ထောင်ထဲရောက်တဲ့အခါမှာထောင်သားတွေဟာဆိုရင်တူညီတဲ့ဝတ်စုံကိုဝတ်လာပြီးတော့ရောက်လာခဲ့ကြပါတယ်အဲ့ဒီချိန်ခါမှာပဲတရားဟောဆရာဆိုရင်သူ့ရဲ့တရားဟောချက်ကိုပြောင်းဖို့ရန်အတွက်စိတ်ထဲမှာပေါ်လာခဲ့ပါတယ်ဒါနဲ့ပဲအခုရောက်လာရတဲ့အကြောင်းရင်းကဘာကြောင့်လဲဆိုတာသိကြလားဆိုပြီးတော့တရားဟောဆရာကထောင်သားတွေကိုမေးခဲ့ပါတယ်ဒါနဲ့ပဲခရစ်စတိုပါကိုညွန်ပြပြီးတော့မှဒီပုဂ္ဂိုလ်ဟာဆိုရင်လဲဆယ်ကျော်သက်အရွယ်တုန်းကလူဆိုးလူမိုက်တူဖြစ်ခဲ့ပါတယ်ဆိုပြီးတော့မှစတင်ခရစ်စတိုဖာကိုမိတ်ဆက်ပြီးတော့မှခရစ်စတိုဖာတသက်ခံမှုရန်အတွက်အခွင့်ပေးခဲ့ပါတယ်ခရစ်စတိုဖာကလည်းသူရဲ့အသက်တာမှာမကောင်းခဲ့တဲ့အကြောင်းထောင်ထဲမှာကျင်လည်ခဲ့ရတဲ့အကြောင်းဒီအရာတွေထဲမှာသူဒဏ်ရာရခဲ့တဲ့အရာကိုသူညွန်ပြရင်းနဲ့တသက်ခံခဲ့ပါတယ်ဆက်ပြီးတော့သူပြောခဲ့ပါတယ်ဒါပေမဲ့တစုံတဦးကကျွန်တော်ရဲ့အသက်ကိုလာကယ်တဲ့အတွက်ကြောင့်မလို့ဖျားသခင်ရဲ့ဂုဏ်တော်ကိုချီးမွမ်းတယ်ဆိုပြီးတော့မှခရစ်စတိုဖာကစတင်တသက်ခံပါတယ်ယနေ့မှကောင်းတဲ့တင်းကိုဝင်ငှဖို့အတွက်ကျွန်တော်လာခဲ့တာဖြစ်ပါတယ်တဲ့တို့လေထောင်ထဲကနေလွတ်သွားတဲ့ခါမှာကျွန်တော်လိုပဲကောင်းတဲ့အသက်တာနဲ့အသက်ရှင်လို့ရပါတယ်ဒါမှမဟုတ်တင်းတို့ရဲ့အသက်တာကိုပြောင်းလဲပြီးသခင်ဘုရားအတွက်အသက်ရှင်လို့ရပါတယ်သခင်ဘုရားကိုရွေးချယ်ဖို့ရန်အတွက်ကျွန်တော်ဖိတ်ခေါ်ပါတယ်ဆိုပြီးတော့မှပြောခဲ့ပါတယ်အဲ့ဒီနောက်ပိုင်းခရစ်စတိုဖာနဲ့တရားဟောဆရာတို့ဟာထောင်ထဲကိုခဏခဏသွားလည်ခဲ့ပါတယ်သူတို့သွားတဲ့ခါမှာပိုလန်နိုင်ငံရဲ့ TV ဌာနကဝန်ထမ်းတွေလည်းလိုက်လာခဲ့ကြပါတယ်လူငယ်အချင်းသားတွေကတတမနေ့မျောလင်းခြင်းအသင်းသားတွေကျွန်တော်တို့စီမှာလာလေတဲ့အတွက်အင်မတန်မှကျွန်တော်တို့ကျေးဇူးတင်ပါတယ်သူတို့ကတမချန်းစာအုပ်ယူဆောင်လာခဲ့ကြပါတယ်ကျွန်တော်တို့မှာတမချန်းစာအုပ်မရှိပါဘူးကျွန်တော်တို့အနေနဲ့သခင်ယေရှုကယ်တင်ခြင်းအပြစ်ခွင့်လွှတ်မှုနဲ့အသစ်တော်အသက်တာစဖို့အခွင့်အရေးအကြောင်းတွေကိုသင်ယူလေ့လာခဲ့ကြပါတယ်ဆိုပြီးတော့ပြောပြခဲ့ကြပါတယ်အကျဉ်းသားတွေရဲ့စကားကြောင့်ခရစ်စတိုဖာနဲ့တရားဟောဆရာတို့ဟာအင်မတန်မှပျော်ရွှင်ခဲ့ရပါတယ်တရားဟောဆရာကြီးရိုက်ဇာကအဲ့ဒါဟာကျွန်တော်တို့အတွက်အလွန်မှပင်အရေးကြီးပါတယ်။သခင်ဘုရားကကျွန်တော်တို့အတွက်အသစ်တော်အသက်တာပေးလို့ရပါတယ်။သင်တို့လုပ်ခဲ့တဲ့အရာနဲ့မသက်ဆိုင်ပါဘူး။သခင်ဘုရားကခရစ်စတိုဖာကိုအသစ်တော်အသက်တာပေးခဲ့တယ်လို့သင်တို့ကိုလည်းကိုတော်ကပေးလို့ရပါတယ်ဆိုပြီးတော့မှပြောခဲ့ပါတယ်။2018ခုရဲ့73ဘက်ဥပုံတော်နဲ့အလှငွေအားဖြင့်ပိုလန်နိုင်ငံက Hope Channel အစီအစဉ်အတွက် TV Studio အခန်းဆောက်လုပ်တဲ့နေရာမှာထောက်ပံ့ကူညီပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။ဒီဖြစ်ရက်မှာတရားဟောဆရာရိုက်ဇာဟာယနေ့ပိုလန်နိုင်ငံကမျှော်လင့်ခြင်းအသင်းတော်ရဲ့ဥက္ကဋ္ဌဖြစ်တဲ့အပြင်နိုင်ငံတကာ Hope Channel အောက်မှာဖွဲ့စည်းတဲ့ Hope Channel ပိုလန်အတွက်ပုံမှန်တရားဟောသူတဦးဖြစ်ပါတယ်ဆိုပြီးတော့မှပေးပို့ထားပါတယ်။ရွေးဝဲသာသနာသတင်းကတော့ဒီလောက်ပဲဖြစ်ပါတယ်။သင်တို့ရောက်ချင်းစီတိုင်းဘောဖဖျားရှင်ကောင်းချီးမြှလာတလောင်းချပေးပါစေ။အာမင်။